အားလုံးပဲမင်္ဂလာညချမ်းပါရှင်အခုပြောပြပေးမယ့်ဇလန်လေးကတော့စာရေးဆရာဧကမရေးသားထားသောကျိစာတင့်ကျောက်တုံးကြီးပဲဖြစ်ပါတယ်ဤကျောက်တုံးဖက်လေ15မိုင်တွင်ရောက်လာသောလူအပေါင်းတို့ဤကျောက်တုံးကိုထိကန်လိုက်မိသည့်နှင့်ဤနေရာဤပဝန်းကျင်ကိုစောင့်ရှောက်ရသူများဖြစ်စေရမည်ဂျပန်စစ်ဘုတ်ကြီးကကျိစာကိုဂျပန်လိုပြောပြီးစကားပြန်ကမြန်မာလိုပြန်ပေးသည်ထိုနောက်အချက်ပြလိုက်သည့်နှင့်လက်ပြန်ကြိုးထုတ်ထားသောလူများကိုတနတ်များနှင့်ပြစ်တက်လိုက်သည်ထိုအပြစ်ခံရသူများကတိုင်များမှကက်ချီထားသဖြင့်အပြစ်ခံရတော့လဲကြမတော်သူတို့ဤနှလုံးတည့်တည့်မှသွေးများစီးကြလာသည်ဂျပန်စစ်သားတစ်ယောက်ကတနတ်ဒဏ်ရာမှထွက်ကြလာသောသွေးများကိုခွန့်နှစ်လိုက်ပြီးခံယူနေသည်နှလုံးတည့်တည့်ကိုအပြစ်ခံရသဖြင့်ချက်ချင်းတည်ကုန်ကြသည်သူတို့အားလုံးဤသွေးများကိုခံယူပြီးကြောက်တုံးကြီးပေါ်အမိန့်ပြန်သည်ဂျပန်စစ်ဘိုလ်ကြီးကသွားပြီးတောင်းချနေသည်အားလုံးရဲ့အသက်ဝိညာဉ်တွင်ဒီကြောက်တုံးမှာခိုကပ်ပြီး15မိုင်ပတ်လည်ဝင်လာသည်မျှလူအားလုံးကိုကာကွယ်ရမယ်သင်တို့ကျွချင်းလူချင်းလူလူစားလဲလူပဲကကြောက်တုံးရှိရာကိုခေါ်ဆောင်ပါအမိန့်ပြန်နိုင်ဆုံးသည့်နေ့သွေးများကြောက်တုံးများကိုပတ်ပြန်လိုက်သည်ကဲဒီလောင်းတွေအလုံးကျောက်တုံးကြီးပက်လယ်မှာမြှုပ်ထားလိုက်ကြဂျပန်စစ်ဘိုလ်ဤစကားအဆုံးအသက်ခံရသူ9ယောက်အားကျောက်တုံးကြီးပက်ပက်လယ်ကျင်းတူပြီးမြှုပ်ထားလိုက်သည်ထိုနေရာမှာရှမ်းပြည်တနေရာရွှေထွက်သည့်ဒေသမှာဖြစ်သည်ရွှေထွက်သည့်နေရာကိုအသေးချာရှာဖွေနိုင်ခဲ့သည့်ဂျပန်စစ်ဘိုလ်ကသူ့လက်အောက်စစ်သားအချို့နှင့်လက်ဝတ်စွာတူးဖော်နေခဲ့သည်သူ၏မိခင်တရင်ပင်မသိရလက်ဝတ်စွာလုပ်ကင်ခဲ့သည့်အတွက်မြေဧရိယာကိုကျယ်ပြန့်ဆောင်မှုပဲ15မိုင်ပတ်လည်တာယူခဲ့သည်ဒုတိယကမ္ဘာစစ်ကြီးအတွင်းဂျပန်တို့အုပ်ချုပ်ခဲ့စဉ်ကာလတလျှောက်လက်ဝတ်စွာရွှေများတူးဖော်ခဲ့သည်၃နှစ်ခန့်လက်ဝတ်စွာတူးဖော်ပြီးဂျပန်တရင်မှတိရှိသွားကရွှေချောင်းများကိုတင်ပြီးအုပ်ချုပ်သူဂျပန်စစ်ဘိုလ်ကြီးကိုလည်းကုမြတ်လိုက်သည်ဂျပန်တပ်မတော်ကြီးအတွက်ရည်ရွယ်ပြီးမလုပ်ဘဲကိုကျိုးအတွက်ရွှေများကိုလက်ဝတ်စွာလုပ်ပြီးဆိုကထိုလုပ်ငန်းပါဝင်သူအားလုံးကိုဂျပန်စစ်ဘိုလ်ချုပ်အမိန့်နဲ့တက်လိုက်ပြီးရွှေချောင်းများကိုတင်ပိုက်လိုက်သည်1945ရောက်ဂျပန်များထိုရွှေတွင်းကိုမလုကင်နိုင်တော့ဘဲမြန်မာပြည်မှတဖြည်းဖြည်းဆုတ်ခွာနေရတော့သည်ဂျပန်များစစ်ရှုံးပြီးပြည်တော်ပြန်သွားပြီးနောက်ထိုနေရာဝန်းကျင်မှာတော်များဖြစ်ကဂျပန်ခေတ်ကရွှေတူးခဲ့သည့်နေရာဟုမိသူများမသိကြတော့ခေတ်ဆက်ဆက်ပြောင်းလဲလာသည့်အချိန်ထိုရွှေတူးခဲ့ရာနေရာဟောင်းနှင့်15မိုင်အလွန်မှာကားလန်ကိုအစိုးရကဖောက်လုပ်သည်1996ခုနှစ်အလွန်ကျော်သူထွန်းနိုင်ဝင်းလှဟန်ချစ်ကိုနှင့်တင်တင်ဝင်းတီတာဝင်းမိုးဝဆန်တို့တငယ်ချင်းတစုသူတို့၏အချက်ဆုံးတငယ်ချင်းဆိုင်းကိုကိုနှင့်နန်းခေထွေးရီတို့မင်္ဂလာဝဲချင်းမြင့်ရန်ကြောက်မဲတို့ကျော်သူထွန်း၏ပရာတို့ကားကြီးနှင့်တက်လာခဲ့ကြသည်ကျော်သူထွန်းနှင့်တင်တင်ဝင်းတို့ကလည်းမကြခင်လက်ထက်ကြတို့မိသူများဖြစ်သည်ကျန်၅ယောက်ကလှုပ်ဖို့ကိုင်ဖက်တငယ်ချင်းများဖြစ်သည်ရန်ကုန်ကညဘက်ထွက်လာရာမနက်မူလင်းတို့ရှမ်းပြည်တက်သောလမ်းပေါ်ရောက်နေခဲ့သည်ပြင်ဦးလင်းတို့မနက်၈နာရီခွဲမှရောက်ခဲ့သည်ထိုမှဆက်ပြီးနောင်ချိုတို့သွားရပြီမနက်စာပြင်ဦးလင်းမှစားလိုက်ကြသည်၉နာရီခန့်ဆက်ထွက်ခဲ့သည်၁၇နာရီမထိုးခင်နောင်ချိုတို့ရောက်ခဲ့သည်နောင်ချိုမှနေ့လယ်စာထမင်းစားလိုက်ကြသည်နောင်ချိုမှ၁၂နာရီခွဲခန့်ဆက်လက်ထွက်လာခဲ့သည်ကားကိုတနိုင်ခန့်မောင်းပြီးဟေ့ကျော်သူထွန်းခဏရွက်ကွာပေါ့ပါသွားကျင်နေခဏလေးနေအောင်မင်းကလေးတွေရောယောက်ျားတွေရောအပေါ့ပါသွားလို့ရမယ့်နေရာရှာလိုက်အောင်ခဏများဆက်မောင်းပြီးဒီနေ့တစ်ပင်ကြီးများမင်းများစားမရှိပင်ချုံများကိုင်းများဖြင့်ပိတ်နေသောနေရာကိုကားရက်ပေးလိုက်သည်သူတို့အုပ်စုကားရက်ဒီနေ့အားလုံးကားပေါ်ကဆင်းလိုက်ကြသည်ကဲတင့်တော်ရရှာကြံပြီးချုံနဲ့တို့ကြကျသူထွန်းကအားလုံးကိုကြားအောင်အပြောလိုက်သည်အားလုံးကားလာမမအတွင်းသို့ဝင်သွားချိန်ကျသူထွန်းကကားကိုလမ်းပေါ်မှာမထားဘဲတစ်ပင်ကြီးတစ်ပင်အောက်သို့မောင်းသွားပြီးရက်ထားလိုက်သည်ဤနေရာမှာ10မိနစ်15မိနစ်ခန့်နားမြည်ဟုစိတ်ကူးမိ၍ကားကိုလမ်းနှင့်လွတ်ရာမှာရက်လိုက်ခြင်းဖြစ်သည်မကြခင်တစ်ယောက်စနှစ်ယောက်စပြောင်းရောက်လာသည်5မိနစ်ခါကြာတော့လာဟံမူမူဆန်တင်တင်ဝင်းနှင့်ကျော်သူထွန်းတို့ကားစီပြန်ရောက်လာကြသည်။နိုင်ဝင်းတီတာအေးချစ်ခိုတို့သုံးယောက်ပြန်ရောက်လာကြ။9မိနစ်မှသည်10မိနစ်ခန့်ကြာသွားသည်။
300 လုံးပြန်ရောက်မလားကြာဘလို့ဖြစ်လို့လဲအဖမကလို့အလေးပဲတော်တော်ဒီလောက်ကြာစရာအကြောင်းမှမရှိတာဒီကောင်နေအထဲဝင်ရေလမ်းမသွားတာလားဘာမှစရာလို့လို့လဲဝင်းတဲ့အတိုင်းနောက်ကျောင်းပြန်လဲလမ်းမရောက်မှာပဲ ਉਹ နိုင်ဝင်းချစ်ကိုတီးတိုင်းလာဟန်တို့ကြော်တူထုံးတို့မိုးမိုးဆန်တို့ကကားပေးပါရက်ပြီးအသက်ကုန်သွားသည်တယောက်မှပြန်ထူးတာမကြနိုင်ဝင်းရေမင်းတို့ဘယ်မှာလဲကြော်တူထုံးကလည်းခေါ်ပြန်သည်ပြန်လဲတုတ်ပြန်ပြန်လဲတုတ်ပြန်သူမရှိအားလုံးတိတ်ဆိတ်နေသည်တောကောင်များနဲ့များတိုးကုန်လာလားတောကောင်နဲ့တိုးလဲတောက်ရောက်တွေ့တော့မဖြစ်နိုင်ဘူးတပုံတွေနဲ့တိုးပြီးတနက်ဖြာပြီးခေါ်သွားတာများလားဟုတ်တယ်ဖြစ်နိုင်တယ်ရှမ်းတောင်းချမ်းလူနေနဲ့တိုးစားပြီလားမသိဘူးဘယ်လိုလုပ်ကြရမလဲဒီမှာနိုင်ဝက်လောက်ရက်ဆောင်ကြမယ်နိုင်ဝက်ကြော်လုံးမှမထူးရင်ကြောင်မဲထီသွားပြီးဆိုင်းကိုကိုတို့ကိုပြပြပြီးဘာလို့တင်နေတိုင်းမင်းရမယ်ကောင်းနေဒီကနှစ်နိုင်ထူးရင်ကြောင်မဲကိုဆက်သွားမယ်တောင်းချမ်းသူလူနဲ့တိုးပြီးဖမ်းခေါ်သွားတာပဲဖြစ်မယ်နှစ်နိုင်ထိုးကန်ပြီးတော့အားလုံးကောက်ပေါ်တက်လိုက်ကြသည်ကြော်သူတို့ရင်တဟန်ရင်ငါတို့လာခဲ့ပါဦးဟာမင်းကြလားကြလေငါတို့လည်းကြတယ်ချစ်ကိုနိုင်ဝင်းမင်းတို့ဘုံမှာလေငါတို့ဒီတော့ထဲမှာထွက်လို့မရဘူးမင်းတို့လာခဲ့ပါဟာငါတို့အလုံးအတန်ကြားတဲ့ဘက်ကိုမှန်းပြီးဝင်ကြမယ်နိုင်ဝင်းအေးတည်တာမင်းတို့ဘုံမှာလေငါတို့ဒီတော့ထဲမှာငါတို့ထွက်လို့မရဘူးဖြစ်နေတယ်မင်းတို့လာခဲ့ကြကွာအေးငါတို့လာပြီးဘာမှပူနေကြနဲ့ငါတို့မင်းတို့ကိုကားစီပြန်ခေါ်မယ်အေးအထဲဝင်ခဲ့ငါတို့ရှေ့နာမှာကျော်သူတို့လို့လေးရောက်အတန်ကြားရတော့မှန်းပြီးဝင်လာခဲ့သည်တော်လည်းမဟုတ်ဘီတို့ပြခက်ပြပြစင်လာသည်လူတရက်ကြော်တော့ခိုင်းမိန်ချုံပြီးမျက်ပြင်များဖြင့်ပြည့်နေသည်နာဝင်းရေအတန်ပေးကွာငါတို့ဒီမှာ300လုံးလားအေး300လုံးပဲအတန်နာကြားနေရသည်လူ300လုံးကိုမတွေ့ကြသည်ကျော်သူတို့နိုင်ဝင်းတို့ကိုတွေ့ပြီလားမတွေ့သေးဘူးလှဟန်ဝန်ကိုဆန်တို့အတင်ဝေးတို့ကိုလည်းအဝေးကြီးမသွားဖို့ပြောအောင်အေးပြောလိုက်မင်းတင်တင်ဝင်းဝန်ကိုဆန်တော်ရဲမှာ၄ယောက်သားရွေးစည်းလည်နေကြသည်သူတို့၄ယောက်လုံးတဏှာစီကွဲသွားသလိုချစ်ကိုနိုင်ဝင်းနဲ့ဣတိဓာတို့ကိုလည်းယခုထိမတွေ့သည်ကျော်သူတို့ကျော်သူတို့တင်းတင်းဝင်းလာအေးဟုတ်တယ်နေငါစီလာခဲ့ပါလားအေးလာခဲ့မယ်နင်အတန်ပြုတ်နေဟာနင်နဲ့တိတ်ငွေဘူးငါအတန်ကိုမှန်းပြီးလာခဲ့အေးလာခဲ့မယ်အောက်ခြေကိုရှုပ်လို့မြန်မြန်သွားလို့မရဘူးနင်စိတ်မပူနဲ့ငါလာခဲ့မယ်ကျော်သူထုံးလင်းခြုံမေများကိုလက်လက်ဖက်နဲ့တွန်းဖယ်ရင်းတင်တင်ဝင်းဤအတန်ကြားရသူထွက်ခဲ့သည်။၅မိနစ်ခန့်ကြာအားရှောက်ခဲ့တော့လေတင်တင်ဝင်းရှိရသူမရောက်ရလားမသိယခုထိမတွေ့သည်။တောထဲမှာလူခဏယောက်လုံးအတန်ကိုတာကြားနေရပြီးတယောက်နဲ့တယောက်မတွေ့ရသည်။တောချနေသည်လားမသိအတော်ကိုထူးဆန်းနေသည်ဟုကျော်သူထုံးတွင်းလိုက်သည်။အချိန်ကတဖြည်းဖြည်းမှောင်လာသည်။သူတို့တောထဲမှာအချိန်အဖြစ်၃နာရီမကကြာသွားခဲ့ပြီ။ရှာနေတော့တငယ်ချင်းမင်မတွေ့နောက်ကျောင်းပြန်လှည့်တော့လဲကားစီတို့မရောက်အဲ့လူဘာရှာနေရလဲကျော်သူထုံးပေးမှာအဝေးစားဆုပ်ဆုပ်ပြပြနဲ့လူတယောက်ခြုံတော့တဲ့ကထွက်လာသည်ကိုတွေ့ရသည်ကျွန်တော်တငယ်ချင်းနေဒီတော့ထဲမှာမျက်စိလဲပြီးပျောက်နေလို့လိုက်ရှာနေတာအင်းဒီတော့ထဲရောက်ရင်တော်တော်နဲ့ပြန်မထွက်နိုင်ဘူးလမ်းလဲရှာလို့ရမှာမဟုတ်ဘူးနောင်ကြီးကဒီသေးသားခံမဟုတ်လားကားလမ်းထွက်တဲ့လမ်းကိုတည်ရင်ပြပေးပါလားတည်ရပါဗောအလုံးတည်တယ်မင်းတို့တငယ်ချင်းနေရှိရနေရကိုပဲပြပေးနိုင်တယ်ဟာဒါဆိုအတော်ပဲတငယ်ချင်းနေရှိရနေရကိုပြပေးပါလားလာဒါဆိုတော့ငါနောက်လိုက်ခဲ့သူတို့ရှိရနေရကိုငါတည်ရကျော်သူထုံးလဲဒစိန်ခွေရနောက်လိုက်ခဲ့သည်15မိနစ်ခန့်မိနစ်20ခန့်သွားတည်တိုင်တယောက်မှမတွေ့သည်အနောက်ဖက်မှနေလုံးဝင်သွားပြီးအမောင်တို့ကအရာအလုံးကိုဖုံးလန်းလိုလာသည်အခုကြည့်မရောက်သေးဘူးလားရောက်တော့မှာပါမေလုံးကြီးလုံးဝကွယ်သွားစဉ်လာဆန်းဆယ်ရဲ့တချမ်းပဲလာကကောင်းမြင်မှရှိနေတဲ့ဖြင့်လုံးဝတော့မှောင်ဝင်သွားကျုပ်ကိုဘယ်ခေါ်သွားနေရလဲအခုထိအတန်မကြားရသေးဘူးရှင်းနာဆိုရောက်ပြီးခဏကြာတော့လူတရက်သက်သားကြောက်ကုန်းရှိမှနိုင်ဝင်းနဲ့ချစ်ကိုတီတာအေးတို့ကိုတွေ့လိုက်သည်သူတို့ကကြော်သူထုံးကိုမြည်တော့လဲမတိတိအလားရှိနေသည်ကဲဒီကိုသူတို့တော့ဟောက်ကအရင်ရောက်နေတာကျန်တဲ့အဖွဲတွေမကြခင်ရောက်လာကြလိမ့်မယ်မင်းကဥဆုံးရောက်လာတာဆိုတော့ဒီကြောက်တုံးကြီးကိုကိုင်လိုက်ကိုင်ရင်ဘာထူးမှလဲမင်းမြန်ကျင်တဲ့လမ်းကိုဒီကြောက်တုံးထဲကဆွဲရင်တွေကပြလိုက်မယ်ကိုင်လိုက်မကိုင်ဘူးခမည်းပြောတော့ကားလမ်းပေါ်ရအောင်ပြပေးမယ်ဆိုမင်းတငယ်ချင်းနေနဲ့တွေ့ပြီးမှပို့ပေးမယ်လို့ပြောတာပါကွာမင်းကြောက်တုံးကိုလက်ကလေးနဲ့ထိအောင်ပဲထိကြည့်ထိရင်ပြန်လို့ရမှာလားဒါပေါ်ပြန်လို့ရမှာ
ကျောင်းတုံးကညာဘက်လောက်ကိုဆန့်တန်းပြီးကျောင်းတုံးချီကိုကင်တွေကြည့်ရင်ပြုလို့စင်နိုင်ဝင်းကမတိတလူနေရာမှာမလုံနဲ့အထိနဲ့ထိလိုက်ရင်ဘဲမှာသွားလို့မရပဲဖြစ်လိမ့်မယ်ထိုစကားတန်ကြောင်ကျောင်းသူထွန်းလက်ရုပ်သွားသည်ဟေးမင်းတို့တုံးအောင်လည်းမဆိုင်ဘူးအေးစိနေဝင်းမပါနဲ့ထိုလူကအမိန်တံပံပါလှန့်ပြောလိုက်သည်ထိုအချိန်တင်တင်မိုးမိုးမိုးဆန်လှဟန်တို့ကိုစစုပ်ပြပြလူကြီးနှစ်ယောက်ကခေါ်လာသည်ကဲမင်းတို့တငယ်ချင်းတွေအားလုံးဆုံပြီအပြင်ထွက်မဲ့လမ်းကိုတိကျရင်ဒီကြောက်တုံးကိုယ်တာကိုင်လိုက်ကြကြောက်တုံးကိုကိုင်ရင်အပြင်ထွက်မဲ့လမ်းကိုဘယ်လိုတိမှလဲရှင်ပြပြလိုက်ရင်ပြီးမဲ့ဟာဘူးဒီကြောက်တုံးကရိုးရိုးကြောက်တုံးမဟုတ်ဘူးဆိုင်ရင်နေပါပါလေရှိတဲ့ကြောက်တုံးသူ့ကိုကိုင်လိုက်တာနဲ့အုံနောက်ထဲမှာရောမျက်စိမှာပါပြင်ထွက်တဲ့လမ်းကိုရှင်းရှင်းနိုင်နိုင်မြင်ရမှာဒါဆိုဒီတော့ကြည့်မှာညာအိတ်လိုမဖြစ်ဘူးကြောက်တုံးကိုငါကိုင်လိုက်တော့မယ်မင်းတို့လေးယောက်ကြောက်တုံးကိုလုံးဝမထိကြနဲ့ဟဲ့တောက်ကောင်မငါတို့ကိစ္စဗကိစ္စဝင်ရှုံးလို့လေငင်းငင်းနေစမ်းငါတို့၃ယောက်နင်းတို့ထည့်စားတာခံရပြီးအချုံနိုင်ခံလဲရတာငါတငယ်ချင်းတို့အဖြစ်မခံတော့ဘူးဟာဘလူတွေဖြစ်ကုန်တာလဲထိုအခါချစ်ကူကငါတို့လူတွေမဟုတ်တော့ဘူးတရဲတွေဖြစ်နေပြီသူတို့၃ယောက်ကလည်းတရဲတွေပဲဒီကြောက်တုံးကြီးထဲမှာဂျပန်တွေရှေ့တူးခဲ့တဲ့အလုသမား၅ယောက်ကိုစတေးပြီးအဆောက်ထားပြီးကျိန်းစာတိုက်ခဲ့တာသူတို့ရဲ့ကျိန်းစာကလွတ်ချင်ရင်ဒီကြောက်တုံးကိုလာကင်မဲ့၅ယောက်အလာကိုဆောက်ရမယ်တဲ့အခုငါတို့၃ယောက်ကိုင်ပြီးလိုက်လို့ငါတို့ကျိန်းစာမိသွားပြီငါတို့ကြောင့်သူတို့၃ယောက်လွတ်ရကြွရကိုဝိညာဉ်ပွားနဲ့တွားတော့မှာသူတို့တွားလို့ရပါပဲငါတို့ကိုဘာလို့အတင်းကင်ခိုင်းနေရလဲဒီကြောက်တုံးထဲမှာအရင်ကလူ၅ယောက်ရဲ့ဝိညာဉ်ခိုးအောင်နေတာအခုအထက်မှာ၂ယောက်ရဲ့ဝိညာဉ်ရှိသေးတယ်သူတို့ဘာလို့အောင်မင်းတို့ကိုညှို့ယူနေတာမင်းတို့ဘသူကဘာပြောပြောဟောဒီတက်တဲ့တာပြန်ထွက်ကားစီရောက်လိုက်မယ်ငါတို့၃ယောက်ကတောထဲမှာမျက်စိလည်အောင်လှုပ်ထားတာဘယ်တော့မှပြန်ထွက်လို့မရဘူးထို့အခါချစ်ကိုကငါလောက်လိုက်ခဲ့မင်းလူမဟုတ်တော့ဘူးမင်းဒီကဘယ်မှတော့ဘူးစိတ်မကူနဲ့ထို့စဉ်စုပ်စုပ်ပြပြနဲ့ဝိညာဉ်တရားနှကောင်ကကြောတူထိုးနဲ့ဝုံမို့ဆန်တို့ခဏကိုမှဝင်ပုတ်ကတ်သွားသည်တရားပုတ်ကတ်ခံရတော့ကြောတူထိုးနဲ့ဝုံမို့ဆန်တို့ကြောက်သုံးစီတို့တရွေ့ရွေ့တုတ်ကတ်လာသည်ကြောက်သုံးအနည်းရောက်သည်နဲ့လက်များရှေ့သို့တန်းကကြောက်သုံးနဲ့ထိရန်ပြင်လိုက်စဉ်နိုင်ဝင်ချစ်ကိုတို့၏ဝိညာဉ်ခဏကိုများကကြောက်သုံးကြောင်းဝင်ခံလိုက်သည်ကျောက်သူထိုးနဲ့မုံမှုဆန်တို့နောက်လို့ပြစ်လဲကြသွားသည်တောက်ခေါက်တန်နဲ့အတူအပြင်ရောက်နေသောဝိညာဉ်တုံးကောက်ကမချင်မချမ်းနဲ့တောက်ခေါက်လိုက်သည်ထိုစဉ်တင်တင်ဝင်းတယောက်သူ၏လေပင်မှဆွဲထားလော့ကတ်တီဆွဲပြားလေးကိုတတိယလိုက်သည်သူမချမ်းမစင်ကဆေးကူပေးသောဆရာကြီးကဖျားရည်ရလောက်ပေးမိဟုဆိုကရွှေလော့ကတ်ထဲမှာဖျားပုံတော့ထည့်သွင်းခိုင်းလာသည်ထိုချိန်မှစ၍ယောဂမထူတော့ပဲကျမ်းမာလာခဲ့သည်ယခုလော့ကတ်တီခလုတ်ကိုနှိပ်ပြီးအချမ်းပွင့်သွားပြီးဖျားပုံတော့ပေါ်လာသည်တင်တင်ဝင်းဆွဲချိုးကိုခေါင်းမှာဆွဲချုပ်ပြီးကြောက်တုံးထဲကထွက်လာသောဝိညာဉ်ကောင်တရေဤမျက်နှာရှိမှဖျားပုံတော့ကိုပြလိုက်သည်ကြောက်လန့်စွာအော်ပြီးနောက်သို့ဆုတ်သွားသည်တင်တင်ဝင်းကကျန်းနှာကောင်ဤမျက်နှာရှိမှပဲဖျားပုံတော့ကိုလှုပ်ရမ်းပြလိုက်စဉ်ရုပ်တရက်အရှိမှပြောက်ွယ်သွားသည်ကဲကျန်းတဲ့လူတွေကိုချိန်စာမိအောင်စူးစမ်းနေတော့သွားเสียရှိတဲ့အရက်ကိုသွားကြတော့တရဲတုံးကောင်လည်းကြောက်တုံးထဲမှာအကျန်နေတော့သူကိုသူတို့နှစ်ယောက်ဤဝိညာဉ်များလူရကျွတ်ကြောင်းမကြိုးစားဝင်တော့ပဲအနည်းကရုတ်တရက်ပြောက်သွားကြတော့သည်ဝိညာဉ်တစ်စီတုံးကောင်ပျောက်သွားမှနိုင်ဝင်းတီတာအေးချစ်ကိုတို့နှင့်စကားပြောဖြစ်သည်ဒါကြီးကဂျပန်နေရွှေထက်လို့ကျိတ်ပြီးတူးခဲ့တဲ့နေရာဘသူမှမလာနိုင်အောင်အလုတ်သမား၅ယောက်ကိုစတေးပြီးအဆောင်ထားခဲ့တာဒီကြောက်တုံးကိုလာထိတဲ့သူရှိရင်သူတို့ဝိညာဉ်နဲ့လုံမယ်ဆိုလို့ငါတို့ကိုလှည့်စားပြီးရအောင်ခေါ်ခဲ့တာအခုငါတို့၃ယောက်ကသူတို့အစားစောင့်နေရတော့ပဲမမစိတ်မဖူနဲ့ဒီနေရာကလွတ်ရကျွအောင်သွားနိုင်အောင်ကျင်းစာပြောင်းလုပ်ပေးမယ်ဆရာကောင်းတမန်ကောင်းရှာခဲ့မယ်မင်းတို့အချိန်နဲ့မနေတော့ဘူးငါတို့ကားလမ်းရောက်တဲ့အထိလိုက်ပို့ပေးမယ်ကားကိုလမ်းမြင်ရတော့အနေထားသူအယောက်အနည်းမှလိုက်ပါလာတော့နိုင်ဝင်ချစ်ကိုတီတာအေးလို့၃ယောက်ပျောက်ချင်းမလားပျောက်သွားသည်မနေ့ဖြန်အဆိုင်ကိုကိုနဲ့နန်းခေထွေးကြီးတို့ဘုရားကျောင်းမှာမင်္ဂလာပွဲကျင်းပမည်တစ်ဖက်ကပျော်ရွှင်နေသည့်အချိန်သူတို့လေးယောက်လမ်းမှကျန်ခဲ့သည့်တငယ်ချင်း၃ယောက်အတွက်မိခဲ့သူပြောနိုင်ပါမလဲမင်္ဂလာပွဲမပြီးမချင်းမပြောရန်သူတို့လေးယောက်တိုင်ပင်လာခဲ့ကြတော့သည်